Amisa Data Akandu Zoya Amisa Amadodi Amisa Amadodi Data Data To Mendi Sodo Chinya Abhin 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 Wa Mendi So At Wa Mendi So At Da Wa Mendi So At Da ညွှန်လိုက်တာပါဗျာနော်ကဲလို့ပိုခွဲလို့ရတယ်သူနေတရားတာသူနေတရားတာနဲ့ကိုယ်လည်းခွဲရမှာဟဲ့လားမှန်ပါဗျာဘူးမပါဘူးအော်ပါခဲ့ပြည့်ရောက်ပြခဲ့မူမမတော့ကဘာတတ်နိုင်တယ်လို့ညွှန်ကိုကြည့်တယ်မှာဟုတ်ကလားခဲ့မှန်ပါဗျာဘူးစိုးရဲ့ဝူဂျူမလုံးတော့ဘူးလားကြထိုးမင်းဒီဆိုတော့ချင်းရအပြင်ဟုတ်လားမှန်ပါဗျာဟဲ့လို့ခွဲတောင်းဖို့ ဘာဘို့တို့ဗဒရေနံဘုံနာနိဗ္ဗာန်ဘုံပြောတာဟုတ်လားဟေးနိဗ္ဗာန်ဘုံကတော့ဒီဟာခွဲလို့ရတယ်အပြားတရိတ်လို့ပြောရတယ်နမေတော့ပြောအာရရရတယ်ခွဲတောင်းဖို့ပစ္စည်းလဟာလဟာမွေကြီးတယ်မှာကုကလာဇာတင်သုတ်စင်မှာမရတို့နမွေကြီး လဲပစ္စည်းအဟာမရေရေပြုတ်မေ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 
င်းရပဲကြားလိုက်မှန်တွေ့လိုက်မှန်ထိုမင်းဒီဆိုတော့ချင်းရအဖြစ်လို့တော့ကြားလိုက်အချင်းရနဲ့သာပစီအာကာရနဲ့တဲ့ုံရှိတာနော်အေးနော်အဲ့လိုပြောတာအပြားဆိုရင်တော့သောပကာရောတထာပေါ့ကြားလိုက်မှန်ပါဗျာနော်သောပကာရောတထာလို့လို့ဟာကိုကအာကာရအချင်းရလာရေးနော်သောအာကာရောပေါ့ကြားလိုက်သောအာကာရောတထာဟုတ်လားဟိတတိယနာယိဘတ်ကြည်ကျင်ဟာလာရေးအေးနာယိဘတ်ကြည်ကျင်တော့ဒေနာအာကာရေနတထာဆိုလိုက်ဒေနာအာကာရေနတထာလိုပါမှာကြလာရေသဘောပေါက်တယ်နော်အဲ့ဆိုရတယ်ဆိုအကံသူပြုကြကုန်ပြီအကံသူပြုကြကုန်ပြီထေရမထေရိုသည်ထေရမထေရိုသည်ဒီကောပါကထေရောမထေသည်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 အိုးတတ်တာတတ်တာထိုစင်တင်းကုန်သူတတ္ထဒိုစင်တင်းဘုတ်တို့တတ္ထဒိုစင်တင်းဘုတ်တို့တတ္ထဒိဋ္ဌံတတ္ထဒိဋ္ဌံဟာတိတာလာအဋ္ဌိလေးမလို့กว่าဒိဋ္ဌံဖွင့်တာရလားရေသုတတ္ထဒိဋ္ဌံတတ္ထဒိဋ္ဌံသွေမဟာတိတာလာယံဟာတိတာလာယံဒိုစင်တင်းဘုတ်တို့ဒိုစင်ဘုတ်တို့ကန္တဝါသွား၍ကန္တဝါသွား၍မိတိဒိဋ္ဌဝါနေ၍မိတိဒိဋ္ဌဝါဝါဒုဒ္ဓသုတ်တန်တံເດວະດຸຣະທົດຕັນຕັນເດວະດຸຣະທົດຕັນໂກເດວະດຸຣະທົດຕັນໂກປະເທດທີ່ຫໍດໍມູຍີປະເທດທີ່ຫໍດໍມູຍີເວທົດຕະເມວະທົດຕະເມວະທົດຕັນຕັນອັນດະປະສິນະມີຢູ່ບໍ່ຈະລະຫີນໍຫົກລະຫີອັນດະບົກບາລະຫີဒါပုတ်နဲ့မရှိတက်ဘောပဲကြားလိုက်ဒီဆိုသုဒ္ဓနာပုတ်လေဆိုလိုက်သုဒ္ဓမေဝသုဒ္ဓမေဝသုဒ္ဓတံအန္တအနတ်မရှိတော့ဘာလို့တက်ဘာဝဝုဒိကာမန္တေဆိုဒေဝဒုတင်စတံဒေဝဒုတင်စတံသုဒ္ဓင်စာသုဒ္ဓတင်သာပြောသုဒ္ဓတင်စာဒီဒေဝဒုဒ္ဓသုဒ္ဓတံတံဒေဝဒုဒ္ဓသုဒ္ဓတံတထေတိဟောတော်မူပြီတထေတိဟောတော်မူပြီကထာပရိယောတာနေကထာပရိ
လာရင်ဆိုလိုက်ပါဦးကတာယပရိယောဒာနေကတာပရိယောဒာနေကထဏံကထဏံကထဏံကထယတိဝကရိယတိဝကတာကတာယပရိယောဒာနေကတာပရိယောဒာနေကထမေကတာပရိယောဒာနေဘာနာသဟတံတတဝါတို့ဤအထောင်သည်တတဝါတို့ဤအထောင်သည်ဝါတထောင်သောတတဝါသည်ဝါတထောင်သောတတဝါသည်လောပါဏာဘောသာသာဘောသာသာကထောင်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 နေကတင်ကြခေါ်တဲ့တထောင်တမတိမပါဘူးထောင်ဘာဘာတို့ဤထောင်တတဝါတို့ဤထောင်ဘာငယ်သံဃာငယ်ဆိုပါဏာနေသာမာယိဝချူသာဟုတ်လားဟေးဟေးနော်ပါဏသတ္တာနိတို့မရှိဘူးနော်ဟေးဒါကြောင့်တတန်စောင်းတင်ချူဆုံးနှစ်ပုံးနှစ်ပါးဟုတ်ပြောတာနော်ဆိုးနေရာမှာပါဏသတ္တာနိရှိတာနော်ဒီမဲ့သတ္တာရှိတယ်ကြားလားဒါကြောင့်နှစ်ပါးဟုတ်ကြားလားဟေးဒီမဲ့ဧကုတ်ပဲရှိပြဆိုပါဏာနန္ဒသတ္တံပါဏာနန္ဒံပါဏသတ္တံသောတာပတ္တိပဲလေသောတာပတ္တိပဲသောတာပတ္တိဖို့နာသောတာပတ္တိဖို့နာပဋိဌာဟိပဋိဌာဟိဒီပြီဒီပြီရရသွားပြီဆိုတတော်တတော်ဟေးထိုအခါမှာသောတာမှာတတော်ထိုအခါမှာတတော်ထိုအခါမှာဘုရားထိုအခါပြောကြလာရေတတော်ထိုမှာနောက်နိုင်ဆိုလည်းရတာပဲကြလာရေတမဘယ်လိုမရလဲအဲ့လိုပေးခဲ့တာမို့ကြတတော်ထိုမှာနောက်နိုင်ဒီခါတန်းပေးရဒီဆိုရဘယ်ခါတော့ဆိုတော့နော်ပါဏာတိပညာဝေဆိုပြဆိုရထိုစင်တင်းကုန်၌ထိုစင်တင်းကုန်၌နေရာတို့ကိုခင်းကြကုန်ပြရဖြစ်သောအခါမှာနေရာတို့ကိုခင်းကြကုန်ပြရဖြစ်သောအခါမှာအေးတွေ့လားကောင်းမေတမအာသနာတိပညာပေးတာတွေ့လားဒီအဲ့ဒါကြည့်ဆွဲတာသူကနော်ကဲဆိုပြထိုစင်တင်းကုန်၌နေရာတို့ကိုခင်းကြကုန်ပြရဖြစ်သောအခါမှာထိုစင်တင်းကုန်ရဏောနာရဏောနာဟဋ္ဌိတာလာဟဋ္ဌိတာလာရှင်တင်းကုန်သည်ရှင်တင်းကုန်သည်ဟေးအတိတံပါတာအတိတံပါတာအလွန်ကျင်းမြောင်းသည်ဤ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 အတိလိမ္မောဟဋ္ဌိတာလာအတိတံပါတာပုံလေသောဟဋ္ဌိတာလောအတိတံပါတော့အတိတာလံအတိတံပါတံသူကသွားမှာကြလားသာယင်းဤဆိုတာလူကြီးရဲ့ဥစ္စာကြလာရေးသုဟတိသာလာမင်းရလူပြီဆိုအာသာသာသာလာသာမင်းဤတဲ့စင်တင်းကုတ်ကဘာပြောတာလဲတို့အေးစင်ကိုထားရစေရသုဟတိတာအာဒိတာတပဏတပဏသာလာအာဒိတာတံပါတာလုတ်ပရကိဉ္စံဘောသမဏဘောမေကြီးတံဘောယောသမဏဘောခွဲ့အတိအတိဘောအတိဘောတံပါတာဘောအတိဟာအလွန်တံပါတာကကျင်းမြောက်ကျင်းတာလဲအလွန်ကလဲကျင်းမြောက်ပါဟုတ်လားဟေးကုဏိပါဒာကုဏိပါဒာပါဠိမှာတွဲလာနေသဗျာနေသဓမ္မဟူတော်လားဓမ္မမတွဲရစိတ်ရာဝေဒတော်လုံးညာဓမ္မမောပြည့်ပြုစေလားအတိအလွန်လို့ပြောလားဟေ့အတိဝိယလို့ဖွင့်မယ်အဋ္ဌိလေသောအတိဝိယသံပါဒာအတိသံပါဒာအဋ္ဌိတာလာကောက်တာပြဆိုအတိဝိယသံပါဒာအတိဝိယသံပါဒာအတိသံပါဒာရပြီရပြီရဟေးဣတိဤသို့ဒုထေသမင်းညိတဝါမင်းညိတဝါမတ္ထညကုန်၍မတ္ထညကုန်၍ဒကိဏဒွာရေဒကိဏဒွာရေတောရနိုင်တတ်သောတကားဤအနိနာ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 ရ
lo he. Sakina mo dwana mo. Robi, no. Tadmi ba tadmi di ko le ja la he. No, kinga yang lu du ho la he. Kinga mi ni nai ho la. A lu lu le tadmi ba thi. O ma wa sa nan lu lo wa la. Ke lo khwe he. Sakina mo dwana mo. Eh, no. Dakinaga daung ye di dwara ga daga daung daga no le kaung ba ba ni lo he da da ba ni de na mai de ba ba ni lo da da ba ni de ja la ye eh a chang da su de bo ji ni de lu pyo wa de bya tbo pa bo la ye eh no da su ra di me yo si da bo no shin a do daga dwara ba le no heNapole. Eh, dwara aro. Napong le. Jalai. Eh, elu belua. No. Ke? Dakina lo ba, dakina. Dakina. No. Dakina ba le ne rohe. Hukala ha. No.ဒက္ခိနာဒါနဗေဒသမေဝါမဒွညာမိဒက္ခိနောကြားလိုက်ဒက္ခိနာဒါနဗေဒသမေအဲ့ဒီလိန်ဒက္ခိနာသရာကဒါနဗေဒသမေဒါနအထုမောလာဟေဝါမဒွညာမိဒက္ခိနောကြားလိုက်ပုံလိန်ဒက္ခိနာသရာကဝါမဒွညာမိဆိုတော့နော်လဝဲမှာတပါဆိုလက်ရလက်ပေါ့နော်လက်ရလက်ဟောတဲ့ဒက္ခိနာပုံလိန်ဟုတ်လားဟေဒါနဟောရင်နော်เอดิเลยอะกูบาฮ้อดาโลเฮ้ยอะยะฮ้อนี่ดาเปียบาฮ้อนี่ดาโลเอ้อะยะฮ้อนี่เดเนาะบาฮ้อนี่โลเฮ้ยอะยะฮ้อนี่บาเดเปียเนาะอะยะฮ้ออะยะฮ้อยินเนาะติจาบ่เอติเลยมาจาละเฮ้ยอะยะฮ้อดาเอติเลยเนาะนายแม่มูสรพยาจี้หัวเลเตกวนอ่ะบะโลภิ่ญดักขินีโลฮ้อล่ะเฮ้ยเอ้บาเลยภิ่ญปงนะปงนะกูအခုဖြစ်နေကြလားဒီလိုတော့အရင်မျက်နှာတိုင်းပဲခြားမယ်ဗာလိန်လုံးမလို့တတိလိန်မယ်လို့ကြသူရဲ့เนาะကဲဆိုရေးဒက္ခိနာယဆိုကွာဒက္ခိနာယယောစိတံဒွါရံဒွါရံဒက္ခိနာဒွါရံဒတ်သမေဒတ်သမေဒက္ခိနာဒွါရံဒါဆိုဒက္ခိနာယယောစိတံဒွါရံဒက္ခိနာယယောစိကြရနော်ပါပါပဋိဒိဏလို့ပြောတော့နန်းနန္ဒနဝနုံယာနေနန္ဒနဝနုံယာနေနန္ဒနဝဥယင်၌နန္ဒနဝဥယင်၌နန္ဒဝမဥပြနန္ဒနဝနယေနုသုနန္ဒနဝဥယင်၌နန္ဒနဝဥယင်၌လို့ဟိနန္ဒနမောဝနုံယာနနန္ဒနမောဝနုံယာနနန္ဒနဝံမာဆိုပါလို့နန္ဒဝနနန္ဒနဝနဘောမေနနမေနန္ဒနဝနဟုတ်လားဟင်နန္ဒနနန္ဒနဘောဝနောယနာဘောအော်ဒါဟောမကြီးတယ်ပါလေပြေးပြေးလို့ပါမေကြီးတယ်ပါနော်နန္ဒနဝနဟုတ်တယ်နန္ဒနဝနနန္ဒနဝံဖြစ်မသွားဘူးလားဒါကသူ့ဟာနော်ဒါတင်ညာတရာတွေကွာကြလာရင်နန္ဒနဝံဆိုပြီးရဆိုနန္ဒနဝနပြောဟုတ်ပြောဟုတ်ပြောနန္ဒနဝနနာဘောဘုရားနာဘောပြောပြီးနန္ဒနဝနကနန္ဒနဝံပဲကြလာရင်ဘုရားနာကဥယံနန္ဒနဝံကလည်းဥယံပဲဥယံကလည်းနန္ဒနဝံအဲရတူနှပုံးလိမ့်နေဆိုနန္ဒနဝနစတယ်စတိုင်းနန္ဒနဩယနေနန္ဒနဝနံသတံဩယနေသာရိနန္ဒနဝနုံယာနေကတမေနန္ဒနဝနုံယာနေစာတတဲ့ကိုင်းတာတိအောင်တဲ့ကိုင်းတာပါကြလားမရဘူးလည်းရတာရပါတယ်ဆိုအာသနဏေယောအာသနဏေယောပြညပ
ေတုံခင်းညာကုန်မီခင်းညာပေတုံခင်းညာကုန်မီသေရောမထေသည်သေရောမထေသည်တတ်ထာတတ်ထာထိုနန္ဒနန္ဒနဝဥယျံသို့ထိုနန္ဒနဝဥယျံသို့ထိုနန္ဒနဝဥယျံသို့ထိုနန္ဒနဝဥယျံသို့ဟေဥယျံသို့ဥယျံသို့ဂန္ဓဝလိုက်ခဲ့ရလိုက်ဓမ္မသူတို့ရလိုက်လားဟုတ်ပဲတွေ့လားဟုတ်ပါကဓမ္မဘောတော့ကလေဒေတော့တတဂန္ဓဝတွေ့လားဟေကဲဥယျံသို့ဂန္ဓဝရပြီနော်ဂန္ဓဝရောက်၍ဥယျာဉ်၌ဤတိရိတော်ခိုင်းဆိုဟေနန္ဒနဝဏ္ဏယာနေနန္ဒနဝဏ္ဏယာနေတတ်ထာတတ်ထာဒီဆိုရင်တတ်သမေတတ်သမေနန္ဒနဝဏ္ဏယာနေနန္ဒနဝဏ္ဏယာနေဘုနန္ဒဥယျာဉ်သောဘုနန္ဒနဝဥယျာဉ်သောဝဏ္ဏဝါသွား၍ဝဏ္ဏဝါသွား၍လိုက်ခဲ့ရှင်းမလားရေမေဆိုပြဝါဝါဇောနန္ဒဥယျာဉ်၌ဇောနန္ဒနဝဥယျာဉ်၌ဇောနန္ဒနဝဥယျာဉ်၌မိတိရိတ်တော်နေ၍မိတိရိတ်တော်နေ၍ဇောရကြီးကြီးတကယ်ကောင်းတာနော်အေးအဲ့လိုအကြနာပေးတာဟာလားအေးတခါတကြလည်းပဲပြောတယ်ဘယ်မှာဇက်ဆိုတာလေဘယ်ဇက်ညာဇက်ဆိုတာနော်အေးအခုတော့မပါပါဘူးဒီလိုပြောဟာလားနော်အင်မတန်နေတရရေးတဲ့စတော်ကြီးကြီးညိုတရားမကောင်းဘူးလားဒါကူကသရာတရားမွဲတဲ့ပုဂ္ဂိုလ်ကစတော်ကြီးတွေကိုကြီးညိုရဲ့စိတ်လေးနဲ့ဘတ်ဖို့မရဟမ်ဟုတ်ကဲ့ဟာစာတော့မကြတော့မဟုတ်တာမွေကြီးဒါကြောင့်လဲသာမတတ်တော့မွေကြီးတဲ့သရာတရားဒါကြောင့်လဲကုသူကလဲနဲပြီဒီနေ့အဲ့ဒါကြီးဝိရိယတွေကိုနဲမကုန်လားကိုယ့်အနေကိုလှုပ်ပေါ်ကိုယ့်အနေကိုပါဠိတော်ဒဂရတန်တန်လေးရှားနော်ရှားရပြီတော့မိတ္တုဆိုင်နေပေါ်မနေဘူးလားအာမဟုတ်တာကြအကိုနော်မဲတခါကြီးပြန်ကြုတ်ဟောဒီမှာမိတ်သူချဲ့ကျင်တယ်ဗျာမရဘူးလားကဲချဲ့ပြီးတော့သွားဘူးပေါ့ကို့ကို့အနေကိုကဲလှုပ်လို့မရဘူးလားလေသာဦးကြီးကြီးလှုပ်တေးဗျာကို့အနေကိုမကောင်းဘူးလားကဲရတာပေါ့ကိုတော့ခင့်မိတယ်ဟာမဟုတ်တာကြတော့အမြင်ကျဲတယ်ကျဲရမယ်မျက်လုံးနေနားကြတော့မကျဲပဲနဲ့မဟုတ်တဲ့ဖင်ကောင်းနေကျဲနေတယ်ဟုတ်ကလားဟေးဒီအဲ့လိုကျဲရမှာမူနေတည်းကကြည့်တတ်အောင်ကြားလားအဲ့လိုမှကြည်ရမှာအဲ့ဒါမှကြည်တယ်ခေါ်တယ်နော်ခုမိတ်လူဒီဇိုင်းနေပြည့်မနေဘူးလားဟင်ကျင်းချင်းလေးလိုက်လှုပ်လို့မရဘူးလားအဲ့ဒါဘာခေါ်တာတော့ချုံတယ်တဲ့နာမည်ကြီးတယ်ဘာလဲတော့ကြီးလို့ရှင်တော့ဘာလို့ချဲ့တယ်တဲ့လှုပ်လို့မရဘူးလားအောင်းမဲဒီစာအုပ်ကြတဲ့ပိုက်ဆံနှမျိုးနေတယ်မဟုတ်တဲ့ဟာကြတဲ့ပိုက်ဆံကိုကိုကလို့သွားဝယ်တယ်ပြီးတော့နေတရားတိုင်နေပြားတခါတည်းနဲ့တနေကုန်ကုသူတွေရမနေဘူးလားဒီခုနေတရားတိုင်ဒီရမနေဘူးလားအခုနေတရားတိုင်းညရပြီဒီဖေကပြောနေရဦးတာနဲ့မယ်ကြီးများဟုတ်လားအဲနဲအဖေပြအဖေအစ်စ်ပြဒီဖေကမှနင်တို့ဖေကတော့လောက်ပြောမှမဟုတ်ကြလားနင်တို့ဖေတွေမိတာလောက်ပြောမှမဟုတ်ကိုကတော့ပဲကြမှာသူတို့နဲပြောနေရသူတို့စိတ်ဓာတ်တွေကိုပြင်းပေးနေတာနေ့တင်နေ့တင်ဒီနေ့၃ချိန်သူ၃ချိန်ကြီးနော်အေးဘဝသာအထက်တန်းကြအောင်လို့ပြောတာတနက်မကြည့်နဲ့တနက်သားညာမလုပ်ကြနဲ့နော်အဲ့ဒါတနေ့ကိုတိုက်နေရတယ်ကုသူရနေတာတိုက်မူနေတရားကြည့်လိုက်နော်ဟုတ်ပြီဟာနော်တရားနော်ဘယ်လိုပြောသွားတယ်မူစတော်ကြီးနဲ့စကားပြောနေရတာဗျာတနေ့ကအောက်ကူသူဝန်ကြီးကိုမရှိတော့ဘူးကြားလားဒီကြိုးစားကြနော်ကြည့်တအောင်လို့ကွာဘူနေတရားလေးနဲ့သူနေတရားခေါ်ပြီးတော့နော်ဇာလေးတွေဇက်လိုက်အေးဒါသဘောတည်းကြားလာတာဒါသူဟာနော်ဒါလောက်ကွာလောက်ပါတယ်အဲ့ဒါတနေ့ကဘာမှလည်းအနယ်လေးကြီးတွေနဲ့ကိုယ်တိုင်းဘာမှလည်းတိုင်လည်းမတိုက်တတ်ဘူးအဲ့ဒီအနယ်လေးနဲ့လှည့်သလားဆိုဘာမှမလဲအေးအဲ့ဒါပဲကြကုန်ပါအဲ့ဒါဒီနေ့ဘာမှကုသိုလ်မရအောင်သူတို့မှာလူတို့ခေတ်ကဘုံကြီးတွေကကုသိုလ်တွေယူတနေ့ကောဟောတာလုံးတော့တာဒီနေ့ဗရမငေရန်ပြီးပြီဖြည့်ပြမီနွေချတော့တာဗရမလန်တန်းတို့ကဲတင်းညိုတိုက်ပလိုက်တော့တော့တွားကွာတွားတင်းညိုရှိတဲ့အကုန်တိုက်လာတာလက်တန်းပြီးတဲ့ဖြည့်ပြီးတဲ့ပုဂ္ဂိုလ်လည်းအကြီးတန်းတို့တွားဗိဒံနေနော်အလင်္ကာတကနေတည်းကကြိုးတိုက်တော့တာတခါနဲ့အဲ့လိုလာတာရှိရရှောက်သွားတာမှမဟုတ်ပဲနဲ့နော်အေးဒါတော့ကြိုးသားကြဒီပဲလို့ပါကျေဆိုးပြဆိုးပြအာတိဝိသောပမသုတ်တံအာတိဝိသောပမသုတ်တံအာတိဝိသောပမသုတ်ကိုအာတိဝိသောပမသုတ်ကိုတထေတိဟောတော်မူပြီတထေတိဟောတော်မူပြီတံပြီတံပြီသို့အာတိဝိသောမသုတ်ကိုလီသို့အာတိဝိသောမသုတ်ကိုလီတံပြီတံပြီအာတိဝိသောမသုတ်တံပြီ
Lo, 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 lo
ပြမနေရတော့ဟဝက်ကြရရပြီနော်ဟုတ်ကဲ့လားဟိတာတာနေတောင်ဝဒတာဤဒီဟောဝက်ကြတော့ဟိဝက်ကြရာမဝက်ကြရာဘာကြီးတော့မှာသောရဏစာရှိလို့လို့ပြောနော်နောက်ကဝိဝတိဝိဝတိနာစာဝိဝဒတာရတော့ပတ်ခန္ဓရာလို့ပြောနော်မှန်ပါဗျာအပေါင်းပြစိတ်ဗျာနောက်ပတ်ခာယူကြပတ်ခန္ဓာပတ်ခန္ဓရာခွဲကြလားဟိမှန်ပါဗျာပတ်ခန္ဓရာခွဲရတောင်ဝဒကပြန်တောင်ဝဒတာဤကကိုနော်UIUI ဟူဖွင့်ပြတော့အဖွင့်အဖို့မှတပါဝုဒကပြင်ဒါဒါကြီးကကို UIUI ဟူနော်အဖွင့်ဘုရားပြတော့ကြောင့်ပက္ခန္တရာဝေကြရင်းကိုတော်ရတတဝေကြသည်ပက္ခဝေကြလူပဲလုပ်ခဲ့တော့နော်အေးကဲတဲ့ရင်သူကတတဝေကြကိုကန်ရမှာနော်ပါပါဗျာဒီဘုသူကန်ရမှာတို့တတဝေကြအေးနော်ရှင်တကရာဇာဇာတိတတသာသောဝကြမလားယေသံဝဒကပြင်သံဝဒထာယိကကိုယူအီဟုပြတော်မူ၏လို့ပဲသွားပေါ့နော်ဓမ္မဟုတ်ကလားယေဓမ္မပါပါပဲဝိဝဒကပြင်တွေ့လားအောင်မယ်ဝိဝဒကပြင်ဝိဝဒကကိုသာယူအပ်ပါသလိုအဖြစ်ကြည့်လိုက်တော့ကြလားယေဓမ္မဝိဝဒကပြင်ဝိဝဒထာယိကကိုလည်းယူသရောဟုတ်လားဓမ္မပါဒီလိုပဲတက်တော့လင်းပါပဲတရားမှာပဲနော်ဒီဝိရဒကပ်ဖြင့်ဝိရဒကပ်ကိုသာယူအပ်ပါသလိုဟောလာ၏အဘယ်ကပ်ကိုယူအပ်ပါသည်တနည်းပေါ်ဟောလာ၏ဤတို့မေးွယ်ရွေဝိရဒေနာစတောင်ဝိရဒထာဤကိုမဲရှင်းမလားဟေးမေးခဲ့ရနော်ကဲလုတ်တဆန်တဆန်ဆိုရှင်အထကရာဆရာအာရှင်အထကရာဆရာဒါကပြင်ဒါကပြင်ဝိဝဒကကိုသာယူပါသလားဘေကကိုလီဘေကကိုလီယူပါသည်တနည်းဒီတော့မေဝရှိရဲ့တာဝတိနာသာဝိဝဒကာယီဘောမကြကိုမေကြီးရဲ့ဝိဝဒိနာသာဝိဝဒကာယီဟူသောဝဉ္ဇာကိုမိတ်တော်မူသည်ဒီလိုပဲလုပ်ခဲ့တော့နော်အဲကြောင့်ဝိဝဒကပြင်ဝိဝဒကကိုသာယူရသည်မဟုတ်ဝိဝဒထာယီကကိုလည်းယူရမယ်နှစ်ခုလုံးပေါ့နော်ဟုတ်ကလားဟိဝိဝဒါလည်းယူရမယ်ဝိဝဒါထာကြီးကလည်းပါတယ်နှစ်မျိုးလုံးယူတော့တာသဘောပါမလားဟိအဲ့လိုပဲတက်ခဲ့တော့နော်ဒါလိုပဲသွားရရပြီကွာရရတော့ကဲပုတ်တိကြည့်ကြဆိုဟိသံဝိဒါထာကြီးကဲသံဝိဒါထာကြီးကျလို့ဟိဝူဂျူလေးဒီမဆန်းနော်အဲတော့ခက်တာပေါ့ဒီကားတွေပြောတာလေနော်တောင်ဝဒထာကြီးဝူဂျူဆိုအောင်နော်တမန်ပါဗျာတောင်ဝဒတီတီတောင်ဝတော်တောင်ဝဒတီတီတောင်ဝတော်ဟုတ်ကလားဟိတောင်ဝဒလာလာရေအေးတောင်ဝုဒ်နေရှိရေးပြီးယူနော်အာဘော်တို့မှလေဟုတ်လားဟုတ်ပြီနော်တောင်ဝုဒ်တော့စာတော့ကဘောစာဒီတောင်ဝုဒ်ကဘောလို့နော်တောင်ဝုဒ်တော့စာတော့ကဘောစာဒီတောင်ဝုဒ်ကဘောအေးဒါတောင်ဝုဒ်ကဘောကိုနော်ကိုပြန်ပြီးတော့မှားမှာဆိုလို့ကိုလည်းတို့တိထားတာကိုကတော့လုံးတော့အဲဒါကတော့ဟောတာရထာဝိမတိယတော်နေရပါတော့တံဝုဒ္ဒနံတံဝုတော်နော်တံဝုတော်အတ္တအဋ္ဌိတိတံဝုတော်လို့လုပ်ခဲ့တယ်နော်အေးအဲ့ဒါပြီးသွားအတူတူပဲဝိဝဒကတ်ကိုလည်းနော်ပြီးမှတံဝုဒ္ဒထာကြီးလို့မနော်အေးအဲ့ဝိဝဒလည်းတူပဲဝိဝဒတိတိဝိဝဒတော်လို့မှနော်အေးဝိဝဒတိတိဝိဝဒတော်ဘုဆိုလာဝိဝတော်စာတော့ဝိဝတော်စာတော့ကဘောစာလီဝိဝတာကဘောဒါလာတာကဝိမတိလို့ဆိုဝိဝတနံဝိဝတနံဝိဝတော်ဝိဝတော်အတ္တဒီဒီဝိဝတော်အေးဒီတိရပြီနော်ကဲအဲ့ဒါရသွားပြီကဲတန်ဝဋ္ဌထာကြီးသွားကြသူနော်ကဲတန်ဝဋ္ဌထာကြီးပုဂ္ဂိုလ်လို့မယ်ခုနတန်ဝတန်ဝဋ္ဌကပ္ပနဲ့ဝဋ္ဌကပ္ပဟူသင်းတို့အဲသုံးအောင်လို့ဟုတ်လားလေးခုလုံးလေးခုလုံးဒီကောလည်းမှားပါသလိုကိုလည်းတို့ရတာကိုလည်း
ကပိပြီဆိုတော့လုံးမယ်တန်ဝုတနံဝိနတနံတန်ဝုတောဂျာမဟိတန်ဝုတနံကိုဆက်ဖို့နဲ့ဝိနတနံပြည့်စည်ခြင်းတန်ဝုတောပြည့်စည်ခြင်းလို့မဟိမကရာသမသာဝဒနာဝိနဒနာသာဝတော်အေးဟုတ်ပြီဒိဋ္ဌတိတိထာယိဒိဋ္ဌတိတိထာယိရပါလားဟေ့သမဒိဋ္ဌတိတိလေနာတိဝါထာယိလို့လို့လားလူတူပဲတော့တက်တိလားနော်ဟိုကတော့ဒိဋ္ဌတိထာယိကယောကတုတန့်ချရဟိုကတော့တက်တိလားနဲ့ဒိဋ္ဌတိတိလေနာတိဝါထာယိဒိဋ္ဌတိတိဓာဤဤတို့ကြောင့်ထာယိဝါတဏိကတိလေနာလျာပင်ဒိဋ္ဌတိတိဓာဤဤတသမာတို့ကြောင့်ထာယိရပါလားဟေ့ထာရဏီပိစိနဲ့နော်တက်တိလားဏီပိစိနဲ့အာကာရန္တာနာမာယောနဲ့ဘာဟုတ်တာတွေ့အာရပြီးတော့ထာယီဖြစ်နေတာသဘောပေါက်တယ်နော်အေးတန်ဝုဒ္ဒါတော့ပြောပြီးတန်ဘုရားနော်ဝုဒ္ဒါတဝတုတပြောခဲ့ပြီနော်ဟုတ်ပြီနော်အာပိတိမက္ကလာမှန်ပါကဲထာယီရပြီနော်မှန်ပါကဲတန်ဝုဒ္ဒောကဲလို့ဓာတာဘောဝါဝုဒ္ဒါတပစ္စည်းအဘိဇိဟောလာရေဒါတို့တာတော့ပျက်စီးခြင်းเนาะဓမ္မနာတနာနဲ့ပြောရတယ်ပစ္စည်းဆိုရင်ဘာဝတ္တပြောเนาะဒီမှာဓမ္မနာဓမ္မတာဒါကြီးမှာပျက်စီးခြင်းမှာကြားလာရေနေဘောရထာကြီးကလှုပ်တဲ့ဌာနဓာတုဌာနတာဂတိနိဝတိယတာပြောဂတိနိဝတိယတာဓာတာဂတိနိဝတိယမဟုတ်လားဓမ္မနာဒီနိဝတိအထဘူအိရပြီပစ္စည်းပစ္စည်းပစ္စယတာကတုဇာရဏလေဘောလေဂైကတာရီကဇာရံဒီဇာရံကဘောကောင်းမှာကွာညလာရေမက္ကလာရေဟုတ်ပြီကဲအဲ့ဒါကိုတရရဒီကကြီးကတန်ဝတ္တတော်ဩဒံဟုတ်လားဟေးတန်ဝတ္တတော်ဩဒံတထာထာယီတန်ဝတ္တထာယီလို့ဖွင့်တာနော်အေးအဲ့ဒါကိုတထာလေးပါလားကြားလိုက်ရေမှန်ပါဗျာဥဒ္ဒံလေးလည်းပါမယ်ဟုတ်လားပါတယ်ပါဗျာဒီအဲ့ဒါမိစေလုံးပြီးပြောတာကြားလိုက်ရေတထာကအာကာရခုနပြောလို့အာကာရကြည်တာကြားလိုက်ရေမှန်ပါဗျာအဲ့ဒီအဖွင့်ကြည့်ပြီးတော့ဒီတို့မူဇရောဘုရားကြီးကပြက်ချင်းမှအထက်နှာဝိလာကဲနော်တန်ဝုဒ္ဒတော်ဥဒ္ဒံတထာထာယီတန်ဝုဒ္ဒထာယီလို့သရဏဒီကဖွင့်တာလားအဲ့ဒီအဖွင့်ကြီးကြည့်ပြီးတော့မူဇရောဘုရားကြီးကလည်းတရားနာပေးတာပြချင်းမှအထက်နိုင်ဝိလာဟိတန်ဝုဒ္ဒတော်ပြချင်းတန်ဝုဒ္ဒဟိုတောင်းနေခွန်းလားဝိလာဟိပြချင်းမှဥဒ္ဒံထက်နိုင်ပြချင်းမှအထက်နိုင်ဝိလာဟိပြချင်းဤအချင်းရာအပြင်ဟိုဝိလာဟိတထကြလာဟိတထကအတာပြချင်းချင်းရာအပြင်ဒီလေးရှိဟောထာယီမို့လားဟိအေးဒီလေးရှိဒီကဘာမကောင်းဘူးလားဟိအေးရှင်းမလားဟိအေးရဖွင့်ကြည့်ပြီးတော့မူစရော်ဘုရားကြီးကနေတရမှာတာဝုဒ္ဒဓာယီပြချင်းမှအထက်၌ပြချင်းရချင်းရအပြင်ဒီလေးရှိတော့အတင်ချေရကတ်သည်လို့မပေးဘူးလားဟေ့တာဝုဒ္ဒတော်ပြချင်းမှဥဒ္ဒံထက်၌တထာထာယီတွေ့လားဟေ့ဓမ္မထိုပြချင်းဤချင်းရအပြင်ဒီလေးရှိဤရမလားဟေ့ဓမ္မပါဒီလေးရှိတော့အတင်ကြီးအကတ်ဒီဟောမရောလာခဲ့ရတယ်တန်ဝုဒ္ဒဓာယီပြချင်းမှာထက်နာပြချင်းဤချင်းရအပြင်ဒီလေးရှိတော့အတင်ကြီးအကတ်အနေပေးရပါလားဟေးအေးအဲ့ဒီအဖွင့်ကြည့်တာနော်တန်ဝုဒ္ဒတော်ဥဒ္ဒံတထာဓာယီတန်ဝုဒ္ဒဓာယီအဲ့ဒါကြည့်ပြီးတော့ခဲ့လွတ်လိုက်ကြသူဇူလိုက်တန်ဝုဒ္ဒကာရေနဓာယီတန်ဝုဒ္ဒဓာယီလို့လုံးပါနော်တန်ဝုဒ္ဒကာရေနပြချင်းချင်းရအပြင်ထာယီဒီဓာဤပေါ်ခွာနော်ရှင်းမလားဟေ့တဝုဒ္ဒါကာယနာလွယ်ပြလိုက်တော့ပ
Yet chin yi, chin ya abian, tie yi. Delishy, do din chia gadi. Now what up? Tie yi. Yet chin yi, chin ya abian. Delishy dog din chia ga. By the matter of it. Mazy lobby, daddy ya. Double the ma. Magalahi. Ramada. No. Magalahi, a lujuda, Vesa, Ragaro, no? Yagam, mezu late, I may. Dan would da boat, ha ye boat, no? E. Agaradi. Dan would da, though. The mabo yaga. I said, I did not be that. I don't know who did not cheat in our door, but who did another sheep, hola. Dan would out the who did an abo yaga. Be a chin, chin yadi, do I eat? Similarly. เยอะชิ้นอีชิ้นยาเยอะโตชิ้นยาลิโดราบ่จักล่ะอีใช่มั้ยล่ะฮะบ่มาครับเยอะชิ้นอีชิ้นยาดีบ่จักอะเพียงยาอีใช่มั้ยล่ะฮะยินอีถ่าอยู่โตหนอบุอะเตียนที่ยากันเนี่ยใช่มั้ยล่ะฮะครับบ่เว้ยเปียกูกูนี่อุติตนะอุติติยาซะบ่มักล่ะถ่าหนูบะซะตะมาบ่ลงยากันเอาดาถ่าอีกะยาอีตะบี้ดาหมอล่ะเอ๊ะๆน้อมะแกมะแกอุล่ะแก มากะละเฮ้มากะละเฮ้ตะวุฒากายนะเป็ดชี้ชิ้นหยาเป็ดชี้ชิ้นหยาเป็ดเป็ดโตชิ้นหยาโดดาเนาะเป็ดโตชิ้นหยาดิมุจฉาอี้ถ่าอยู่โตหนอบุอะยาตินชิยากันเนี่ยโหล่ะเฮ้กงกูนี่ซะตะมาบุลงยากะตะวุฒาถ่าอีกะยาอีไปมะล่ะเฮ้ จุดาจ้ะเนาะมาละกะล่ะเตยาแกบราอดิโบกตะมาโลเลยปอเลยไกรตะดาลีกาการันอีกาการันเอ๊ะๆจุดาจ้ะเนาะตะมาโลเป็ดลุบยาดาจาบงนี้ตัวอ่ะเนาะแกตาวุฒาถ่าอีไปมะล่ะเฮ้ไปตัวนี่เนาะแกวิมิติโลมาละจะอ๋องตัวเปียวิมิติอ่ะแหละตะမျိုးพ่นเนี่ยเนาะ Dan wudi na, wina di na, dah. Dah jadi di le na di dan wuda thai. Elu pun dah no. Eri pun jadi orang lalu biasa. Kuna dah dah di ka pun lupa dan wuda do o dan dah thai. Kela, dan wuda thai do pun lupa di malay wui media. Dan wudi na, wina di na, dah. Dah. Dah jadi di le na di dan wuda thai do pun dah. Mada. Eri dah jadi orang lalu biasa. Dan wudi na wina di na, ya di sini, ha dekwa, dari tadi di dah i, ulah i, di le na le apa ni, dan wudi na wina di na, ya di sini dah dekwa, dari tadi di dah i, ini tu jangan dan wuda dah i, dan wuda dah i, ulah i, eh dah wudi di dia, dia siapa mana, kuna dah dah dia bermau dong ya gua deh, kuna rumah, siapa lah i, eh, no. ดูๆเว้ยลงออกมาတော့จ๋าล่ะเยญาติเจนสู้คุณน่ะอลุเว้ยตันวุฒะนั้นโหล่ะเยวินัตตะนั้นตันวุฒะดอถ้าเรากงดูเด้อเนาะอป้องเมกว่าล่ะจ๋าล่ะเอ้เนาะไดฐะติติถ่าหีโหล่ะเยไดฐะติติดีนาติวะถ่าหีอสิทธิ์ดิไม่ดูล่ะเยดูบาเด้อครับบาเว้ยกวยดาโตอป้องเมกวยเด้จ๋าล่ะเยตันวุฒะดีนาวินาดีนาโหถ้าป้ามะล่ะล่ะเอ้เอ้อล่ะจังตันวุฒะดีนาถ้าถ่าหีถ้าจีเด้จ๋าล่ะเยเอ้หลูๆไคนะสู้ล่ะ ตาวุฒีนาตะหะอามะจีเดอะมะบาอุโตงากุณะปะดาตาวุฒีนาตะหะทายีตาวุฒะทายีโลโลตาวุฒีนาตะหะทายีตาวุฒะทายีเอ้เอลุโลอุเมติดีกาโลเนาะตาวุฒีนาเยชิเนตะหะตะกวะทายีดิเลชิโตตินจิยากะดิใช่มั้ยล่ะเฮ้ตาวุฒะทายีเยชิเนตะกวะ ดีเลชิโตอตินจิยากามักกะละฮะเอ้ดูแล้วเวเมษีโลบีเนาะถ้าจีเลยมะล่ะเฮ้เนาะตัตติยะตัปปะเรเมษีโลบีตัตติยะตัปปะเรตมะหลุบโยใช่มะล่ะเฮ้เอลุโลว่าดาบะเนาะ
မပြီးလားအဲကြိုးစားကြလိုပဲလုံးကြရတာကဲအဲ့လိုရအယူဝါကြတာဟုတ်ကဲပြီးပြီနော်ကဲဂဟီတော့သွားမဟိနော်မှန်ပါဗျလို့ဂဟီတော့သွားလို့ဂဟီတော့လုံးသားဟာဘယ်ရန်ပေါ်ဟုတ်ပြီကဲလုံးဒါသာဒါဓာတုထကဲနာဒါပစ္စည်းသာပစ္စည်းအဲပစ္စယတာအနတ္တံဘာဟိယူဟာအေးဘာကောက်တုံဟိသာဝတ္ထာဓာယိသာဝတ္ထာဓာယိကတိယောတိဖြစ်၏ဟောဒီမှာစရလာရေသာဝတ္ထာဓာယိသာဝတ္ထာဓာယိကကိုဟောလာရေဂီတော်မှာစဇတ်တပိလာရေစာစံမေးရင်နော်သာဝတ္ထာဓာယိကိုနော်စသင့်တော်ပုံများ၌စာစပြပါဆိုရင်ဟောဒီမှာဆိုရင်ဗာစမယ်ပဂတိကာတာဂီတော်မှာဆိုရင်ဟုတ်တာကံရှင်းမလားဟေးကဲလို့ပစ္စည်းတာလေးစီပစ္စယထာကမ္မသာရဏာလေပောလေဂိုင်ပရိသရိနာဓာရံအာဃာနံဗကာရံအာဃာနံဒီဒီဟုတ်ပြီဝိကတိကတာဝိကတိကတာဝိဇောဇာကာကတာပကတိယာယိအမေဧဝကံဧသဝဒဓာယိယပကတိကတာကြားလားဟေးခီတော့ဝိကတိကတာသောဒတာကြီးကခိုင်းရလုလိုက်လားဂိုင်းသဒ္ဒါရိယကာရံသီလာယဒန္တိနဲ့တူလားနော်မှန်ပါဗျာကဲဂိတော့ရမလားဟေ့ရပါဗျာကဲလို့ဆိုဟာသစ္စတိတိခိုင်တော်သောဒတာကြီးဟေ့သောဒတာကြီးကောပြဆိုကစ္စတိတိသစ္စတိတိခိုင်တော်သောဒတာကြီးကဲရပြီမௌချယူရမௌချယူရကံတော်တာမัจจသောဒုနာဓမ္မာရီကဓမ္မာရီကသင်္ဇကဘလယေတိဘလမေတိသာဟုတ်လားဟုတ်ပြီကဲလောက်ကောက်ကြဦးပိစုတ်ပံမှုမုတ်ချယူမို့လားဟေ့ကဲပိစုတ်မုတ်ချကဲယူတယ်ဆိုဗာနဲ့ယူမယ်တော့ဗာနဲ့ယူကြမယ်ဟဲ့ဟောဗျာသဝဒကပြေသဝဒတိုက်ကောက်လဲမင်းတို့ယူကြတော့ဟေ့လို့အထကရာစရာပြောတာမို့လားယူကြကိုဟာနဲ့ဦးစင်းတို့တွေတို့ယူရမှာမို့လားသူတို့ရိုးတို့ကိုယူရမှာကြားလားသောတုဇနာအရိစာတင်စာချဘုန်းကြီးတွေအကုန်မဟုတ်လားဟေ့ကဲလောခာတယကောဒကရိယာကယူတော်ချင်းအိုင်ဖြစ်တော့ညံပြထန်းသောစေတုပတ်ကောလာပြောညံနဲ့ယူရမှာညံနဲ့ချင်းချင်းပြီးတော့ကြားလားကြီးတဲ့အားရပါနဲ့ဟုတ်လားဟေ့အေးဘုဒ္ဓဇင်တိခါဆိုရင်တော့မာကုတို့ပေါ့ကြားလားယန္တာတို့ကရိယာတွေပါတယ်ကြားလားယန္တာပုဂ္ဂိုလ်တွေပဲစာတင်စာချမရှိဘူးလားအေးရှိရင်ရှင်ဥပါလိဝဏ္ဏိတချာနဲ့ကြားလားအေးပေါ်တာသမတာတာမန်ပေါ့နော်အေးဂါတယကဥဒ္ဒကရိယာကရပါလားဟေ့သမပါဗျာယူတော်ပုဂ္ဂိုလ်ဥဒ္ဒနာညံပြထမ်းတော်ဟောလားသမဒီလိုကြာညံပြထမ်းတော်စိတ်ဥပ္ပတ်ဒီကုသကရိယာစိတ်ဥပ္ပတ်ပြောတာနော်ဥဒ္ဒင်တိခါတော့ကုသယန္တာကရိယာမှတ်တာညံပြထမ်းတော်စိတ်ဥပ္ပတ်ဒီတာမန်ရပြီဥစဉ်တော့ကြားလားအေးလက်သေးကွန်းတာဥဒ္ဒင်တိခါတဲ့တော့ကုသဘောယန္တာဆိုတော့ကရိယာပေါ့ဒါအရေးမကြည့်ဘူးတလောက်တော့ရတယ်ခုနတာဒါနေတိထုတ်ရင်တော့လောရတာပေါ့ကုသကရိယာလေညာပြတ်ထန်းတို့စိတ်ရုပ်ပတ်ဒီဘုရားပြင်ရဤကမ္မတ္တကရိယာကကယူရတာပါတော့ဟဲ့တတိကွာသာဝတ္ထကယန္တာသာဝတ္ထာဤကကြီးမြင်လားကဲယူရတာပါဟုတ်လားဟဲ့ကေတပိစီကမ္မတ္တကရိယာကသာဝတ္ထာဤကဤအာရမဏပိစီအတ္တတိဒီဘလူပဇာကောတပိစီယာကဟုတ်လေကမ္မတ္တကရိယာကသဝဒထာယိကဤအာရမဏပစ္စယတတ္တိတိဘလူပဇာရထအပြင်ရဤရပါလားဟိသမတပစ္စယကယင်မုတ်ချဘလူပဇာရထတို့ရမှတ်တော်သဝဒထာယိကရဤပိုင်ပြီနော်အကျိုးသားကြဒီလိုပဲလောက်ရသားဆိုတာမထားရလားခုနလဲသမပါဗျာကြလောက်တာရပြီကကတ္တကံထဲရပါမလားဟိသမပါဗျာကတ္တကံထဲရမယ်နုကတ္တတော့ဘုသူထဲကြယူတဲ့ပုဂ္ဂိုလ်ဒါပါတယ်ပဲပဲသောတုဇဏီဟိပေါ့ကွာနော်သောတုဇဏတွေပေါ့နော်အေးကဲကံကတော့ပါတော့ယောသံဝဒထာကြီးဟုတ်လားဟိအဲ့လိုထဲထဲအရတယ်နော်ကဲဆိုကွာကဲကြောက်လိုက်ဘူးဗဇက်ကဆိုကုသိုလ်ရဆိုလားပါစရိတိခရိတော်ဟုတ်ပြီသောသာဝတ္ထာယိသောသာဝတ္ထာ
စတိတိကာဓမ္မဒါနကေဝိသောဒေရောကံဓမ္မဒါနကေကိုကမ္မဒတတိစီကာလေအိယာကရုဏာကရိယာကယူသောဘောဣတနာနာယူသောခြေဟောကတသောဒုသောဒုနာတရားတော်ဟောမေရောလိုက်ဟုတ်လားယူသောသောဒုက္ခနာရူဟိတနာ၌ပါရတော်ယူသောသောဒုက္ခနာရူဟိတနာ၌ယူသောအခြင်းအားဖြင့်မြေသောဉာဏ်ပြတန်းသောစေတုပ္ပတ္တိဘောဇာပိယာဟိကမ္မရာကရိယာကသမဏဒာယိကရိအာရမဏပစ္စယတတိတိဘဇဝနာရတာပိယာဟိတပိစီယာကယေဘောဇာဘလဝဇာရတာရောပိမသောသမဏဒာယိကယာဟိဟောသူ့ဟာတို့ကြတော့ပွန့်ပြပြသွားလိမ့်မကြလားကြတော့လွဲမလာဘူးလားကဲမာကောက်အောင်မှာပဲဥစဉ်ပုံတိုင်းပုံတိုင်းကဲပြီပြီလားဟေတဟောဒီအာဇာနောဓာဘုရားဓာတုဒ္ဓဟူတတယံတတယံဘဝနတ္တဘာဖြစ်ချင်းမလားဟေဘူတတယံဘဝဘဝနတ္တဘာပစ္စည်းအာပစ္စည်းပစ္စယဓာဥပါတိမာတာပါဒိယယံဘောဂောဝိဘသေဝိဘဝါဇကကတုဝါဇကလေအားလေဂိုင်ဝါရီဂိုင်ကာရံဥပါရံဒီရကူဥပဲပြောရတယ်ဟုတ်လားပြီးရောကွာတံမူလကတ္တာမို့လားဟေးပြောလို့တံမူလကတ္တာအနတ္တဘဏ်ညာသို့ထိုတံဝဋ္ဌကလည်းအရင်ရှိသည်အဖြစ်ကြောင့်ဗရသေညာဘောဟုတ်ကလားဟေးလောတံမူလကဘောတာတိစီဟေးတံလုံးပစီဟုတ်လားဟေးလောတံမူလကလောကဲသမဏံမောခွဲတာဘောမူလဘူလာဘောသမဏန္တကပိစီယောဘာတာဘောတာဘောမူလဘောသမဏန္တကပိစီရေရေတောဘာနေမေတောတာဘောတာဘောမူလဘောသမဏန္တကပိစီရှင်းမလားဟေးဟောပြီနော်တကထောသံဝတ္တကပြောထောသံဝတ္တကမူလကအရင်ထောသာဝတ္တကဆိုတာလည်းအရင်အရင်ဆိုတာလည်းထောသာဝတ္တကရကလာဟိမရပါဘူးရှိရှိတာပါတော့ဟိသာဝတ္တာဟိရှိတာပါတော့ဟိသာဝတ္တာဟိအေးသာဝတ္တာဟိဆိုတာကအဲ့ဒီသာဝတ္တကအရင်ရှိနေတယ်တဲ့ဗဒနာရှိတယ်ပြောတာကြားလားဟိရှင်းမလားဟိအဲ့လိုပြောတာပြောတာမလားဟိကျောင်းသာဝတ္တာကတ်ဆိုတဲ့အကြောင်းရှိနေတာပြောတော့ဟိတံဝဋ္ဌာယီကတိကြလာရေတံဝဋ္ဌာကြီးမှာတံဝဋ္ဌာကြီးမှာပေါ့ကြလာရေတို့ပြောချင်တာမဟုတ်လားရေအဲ့လိုပြောချင်တာနော်မှတ်ကြလာရေဒီဒါကြောင့်ဘာသမတ်တွဲမတော်ဟေဘောဘီသမတ်အေးဘောဘီသမတ်တွဲရလိမ့်မယ်ကြလာအေးတပြိုးတို့အေးမနေ့ကဟိုတော်တော့ဟိတ်တမန်ခံပြီနော်ဟိတ်ဆိုင်လေရဟိတ်ဆိုင်လေရကလေးရဤပဒတိမန္တတာကရမလားဟေအဲကဲလုံစံကဲကဲပဂတိကတာဘုရောဟေသံဝဒထာယီသံဝဒထာယီသံဝဒထာယီကတိဟောတိဖြစ်ဤဂဟိတောယူအပ်သည်ဟောတိဖြစ်ဤသံဝဒထာယီပဂတိကတာဂဟိတောဟာဝိဂတိကတာရမလားဟေအဲ့လိုဆိုတော့နုဟိဆိုင်လျာကရိယာဤပဂတိမံကတ္တာကံကိုဟိဤတမံခံကဲအခုဟာကပဂတိကတ္တာကြီးမို့လားဟိကတ္တာကသံဝဒဓာယီရှင်းမလားဟိအေးနုအဲ့လိုဆိုတော့တံမူလကတ္တာဟိကဘယ်မှာသွားဆက်ဘယ်မှာဆိုင်ဟောဒီဘယ်မှာဆိုင်ဟောဒီမှာဆိုင်အေးတို့သံဝဒကလည်းရည်ရှိသည်ဖြစ်ကြောင်းဟောဒီဖြစ်ဤရမလားဟေးရှင်းနော်အေးအဲကြောင့်အဲ့ဒီဟိတ်ကဟောဒီမှာသွားဆက်တယ်ဆိုက်တယ်တဲ့ကြားလားရှင်းပါဗျအဲ့ဒီဟိတ်ဆိုက်တဲ့ကရိယာရဲ့ပဂတိကတ္တာဟောဆိုရင်ပဂတိကတ္တာပေါ့ကံဟောဆိုရင်ပဂတိကံပေါ့နော်ရှင်းပါဗျအဲ့ဒီပဂတိကတ္တာဟောဆိုရင်ပဂတိကတ္တာဘူကံဟောဆိုရင်ပဂတိကံပုတ်တွေကိုဘာလို့ရမလဲသမဏာလည်းဟိတ်ရဲ့တမန်ခံခံလိုက်သံဝဒထာယိနောသံဝဒထာယိနောသံဝဒထာယိကဤဘယ်မှာဇာတာမာဇာတာပိစီမာဇာရပါလားဟိမာဤဝသံဝဒထာယိကတိဘယ်မှာဇာသံဝဒကမာဇာ
ေဒါမူလကမာစာရှင်းမလားဟေပါရလားဟာမာမပါအဲ့လိုပဲကြိုးစားရတယ်ကြလားတဒါသံပံတဒါသံပံဣနတံကလာဟေတဒါသံပံဣနတံကိုကံနှင့်ကတနတ်ပြညာကဘာဝရှိဖို့ဘာဝယုတ်အန္တမသတမူလကမှာကြလာဟေဣပြန်လကဘာယထပြတပိစီမှာဇာရှင်းမလားဟေတမူလကကိုဘာလို့ခေါ်တော့ဟေဘာဝရှိဖို့ဘာဝယုတ်အန္တတမူလကတဘာဝကြလာဟေအဲကြောင့်ဘာဝရရှိမှာနေလို့ဘာဝရှိဖို့ဘာဝနဲ့ရှင်းနေလို့ဘာဝယုအန္တလည်းခေါ်တယ်ဟုတ်လားယေပုဒ္ဒအန္တဟုတ်လားယေပစ္စည်းဘာကဘာယဒါကြောင့်ဘာယပုဒ္ဒကအန္တတတလို့ပါအန္တထမလို့ဒီပေါ့တွန်းလို့ပေါင်းနေမယ်ကြီးအန္တပြောပစ္စည်းဘာကဘာယပဲပြောအထမပါသေးဘူးဟုတ်လားယေအဲ့ဒီပုဒ္ဒအန္တကိုတော့အန္တထအပြင်ပုတ်ရဲ့နဲ့အပြင်ပစ္စည်းရဲ့နဲ့ကိုတော့ဘာယထဒီကြောင့်ပြောရတယ်ကြားလားဟေးရှင်းမလားဟေးအေးအဲ့ဒါပြောတာကြီးနော်ရှင်းမလားဟေးအဲ့ဒါမှတ်တာတဒါသမဣနတံကိုကံနဲ့ကတ္တနဲ့ပြညာကဘာဝရှိဖို့ဘာဝယုတ်မှာအန္တထာတွင်ဆက်ရမြဲမြတ်ဣပြန်လက်ကဘာယထမှာဆက်ရမြဲတဲ့သဘောပေါက်တယ်နော်အားပါဗျာအေးအဲ့လိုပြောရတတာတံပံဣနတံကိုကံနှင့်ကတ္တနဲ့ပြညာကတုံလျာလိန်ကတဘာဝကြောင့်တဲ့ကြားလားယေဘာဝယောဂတံပန္ဒဆက်ရဝုဝါပေဆွေတော်ဉာဏ်တို့ပါနော်တတာတံပံဣနတံကိုကံနှင့်ကတ္တနဲ့ပြညာကတုံလျာလိန်ကတဘာဝကြောင့်တုံလျာလိန်ကသဘောရှိရဲ့ကွာကြားလားယေကံနှင့်ကတ္တနဲ့ပြညာကတုံလျလိန်ကသဘာဝကြောင့်တုံလျလိန်ကသဘောရှိတယ်ဒါကြောင့်ဘာဝယောဂတံပန္ဒာကြားလားယေဟုတ်လားယေအေးဘာဝယောဂပုံမှာဇတ်ကြားလားယေဘာဝနဲ့ရှင်နဲ့ခုနပြောတဲ့တံမူလကကြားလားယေဘာဝယောဂပုံဘာဝရှိပုံဘာဝယုံမှာဇတ်လို့ပြောတာယေကြားလားယေဘယ်လိုဇတ်တော့ဝဇ္ဇဝါဇကာလို့ပြောတာကြားလားယေရှင်းမလားဟာဒီဝဇ္ဇကာဘယ်လိုဟေသံဝဋ္ဌာယီသံဝဋ္ဌာယီကဝုသတံမူလကကဝါစကလူပြောချင်တာမဟုတ်လားဟိမကလဟတံမူလကကဝါစကပုတ်ကြီးပါခင်ဗျာသမတ်ဝါစကကြီးပါနော်သံဝဋ္ဌာယီကဝုသပုတ်ဖြစ်မသွားဘူးလားဟိဟေးအဲ့လူပြောချင်တာနားလဲမလားဟိတဒါသမဣနတံကိုကံနကတနပညာကတုံလျလိန်ကတဘာဝကြောင့်ဘာဝယောဂတံပန္ဒဆရာဝုတ်ဝါပေတဲ့ဝုဇဝါဇကအနေနဲ့ဇက်လို့ပြောတာကြားလားယေသံဝဋ္ဌာယီကဝုဇနာမူလကကဝါဇကလို့နားလဲပလားယေဣပေပေကတတ္တိမန္တဆွပြချရွေအယတတ္တိဇာတိပင်စာတဲ့ဣပေလို့ရှင်ကြားလားယေတတ္တိမန္တမရတော့ဘူးကွာတတ္တိကောတဲ့ဘောဆိုတာကြားလားတတ္တိမန္တမကောင်းနဲ့တဲ့ဒီပေပေကတတ္တိမန္တဆိုပြကြပြီအရာတတ္တိဇာတိပင်စာဇက်ကိုကရိယာဒရဏံဆိုရဲတတ္တိပဲကောင်းပါလေကြားလားဟေးလာညက်ကောက်ပြလေပြီမထိုက်စွာယူရတဘာဝကြောင့်တတာနိုင်သာဆက်ရပါမြဲစွာမှတ်ကြလေဣပေရင်တတ္တိကောင်းရတယ်ကြားလားဒါကြောင့်တပိစီတပိစီမာဇတ်တံပံတံပံဒီလိုပြောတာပိုင်ရလားဟေးဆိုလိုက်သဟေးတဒါသမဣနတံကိုတဒါသမဣနတံကိုကံနဲ့ကတ္တာနဲ့ပြန်ညာကတုံလျာလိန်ကတဘာဝကြောင့်ယောကတံပန္ဒဆက်ရဝုတ်ဝါပြီရှင်တော်ဉာဏ်ပြန်ကြည့်ဆိုဤပေပြီကဤပေပြီဟာတတိမန္တသွပိချ၍အယတတ္တိဇာတိပင်စာထိုက်စွာယူရတဘာဝကြောင့်တတာ၌တာဆက်ရပါမြဲစွာမှတ်ကြလေတဲ့ရှင်းမလားဟေးဒါကြောင့်သံဝဋ္ဌထိုင်ထာယီနောကရှင်းမလားဟေးဣဝေနပေသောကြောင့်တပိစီ၌တံပံတပိစီကတံပံတိတဏီဟောလားဟေးဒီဝေနပေသောကြောင့်တမူလကတမူလကဟူသောဘာဝယောဂဘာဝရှိဖို့ဘာဝယုတ်အန္တပုံ၌ကတ္တာဟုတ်လားယေတမူလက
ကာကတ္တိတဏိတမူလကနိုင်ဝစ္စာဟောလိုက်ကတ္တုဝစ္စာကတ္တကာကတ္တုဝစ္စာဘောပါကြားလားရေကတ္တုဝစ္စာပဲဒီဆိုတော့လေကတ္တုဝစ္စာတမူလကကကတ္တုဝါစကာအဲလိုဝစ္စာဝါစကာလို့ဆက်လို့ပြောတာကြားလားရေရှင်းမလားရေအေးနဝဒထာကြီးကသူရဲ့နာပြီတော့ကြောင့်တမူလကဟူသောဘာဝယောဂပုံ၌ကြားလားရေရှင်းမလားဟာဘာဝယောဂလည်းခေါ်တယ်ဘာဝရှိဖို့ခေါ်တယ်ဘာဝရုပ်မကုန်လားအန္တမကုန်လားဟိအဲ့ဒီနိုင်ဝစ္စာအဲ့ဒီတမ္မူလကကဝါစကာပိုင်ရလားဟိစာစလည်းရပြီလားဟိမှန်ပါဗျကြိုးစားကြပြီပါရင်နော်အေးစာစပိုင်သွားပါပြီကွာကဲဘာကြံနေတော့ဟိဝိဇုဆိုမဝိဇုဆိုမှန်လားကဲဝိဇုဆိုကြတော့ဒါဟောပိုင်ရလားဟာမှန်ပါဗျကြိုးစားကြလိုပဲလုပ်ကြနော်ပြက်လို့လို့ကဲကောင်းကဲတပုံနဲ့မူလကမူလဘောတပုံနဲ့မူလဘုံနော်မူလလည်းဘုံနဲ့ပြောမူလတအပ္ပစီမှတ်တာမူလပဋိဌာယံမှတ်တာကြားလားရေမူလဘုတ်တမှတ်တာမူလအဓပ္ပစီမင်းမူလတနော်ဟုတ်ကဲ့လားရေမူလပဋိဌာယံမှတ်တာမူလရှုံအများကြီးရေမူလတနော်ပဋိဌာနတနော်ဒီချင်းပစ္စည်းအပ္ပစီမှတ်တာတော့နော်ဟေတိယာဒီချောင်းနေပေါ်လေတိယာဆိုတော့ဒီကရဏဘောလားရေဒီချောင်းဆိုတော့ဘာတော့ကရဏေဒါတော့အများကြီးရှိတယ်မူလပုဒ်တွေကတော့ကဲဦးဇင်းတို့ကကဲတနဲ့မူလသွားမယ်ဟိနော်မှန်ပါဗျာကဲတနဲ့မူလသွားကြစို့ကဲတဘာဆွဲတော့ဟိသံဃောတရဝဒကံဟေးဘာလိန်တော့ဟိပေါ်လေသံဝဒကပေါ်ဆိုဘာလိန်တော့ပေါ်လေရှင်းမလားဟိမှန်ပါဒီအဲ့လိုပြောတာညလားဟိဟုတ်ပြီထိုးဟုတ်လားဟိမှန်ပါထိုးတံဝဒကညလာရေဟေးအဲကြောင့်တာဘာဆွဲတံဝဒကိုဆွဲတာတံဝဒကိုဆွဲရှင်းမလားရေမှန်ပါမူလဘာလိန်တို့မပေါ်လေရှင်းတယ်နော်မှန်ပါတော့တံဝဒတော့လို့ဆွဲတာညလာရေမှန်ပါဒီအောင်ပုံလေးဆွဲရဝကြတွင်မှာဝကြတွင်မှာတော့လိန်တော်တော့ဘာရမြန်မြန်ရှင်းမလားရေတော့တံဝဒတော့မူလံဧတတာတိလက်သေးကမူလဲပါတယ်နော်ဧတတသံဝဒထာယိနောတိသောသံဝဒောမူလံဧတတာတိနာမူလကောရပါလားဟေနာမူလကောဘာကောသံဝဒထာယိလို့လို့ထားဟုတ်ကြလားမဒီပဲနေမဟေမကလာဟေဟုတ်ပြီတဘုမူလဘုဟုတ်လားဟေဧတအညေဘုတ်ဘောကွာတမာတဏ္ဍကပစ္စည်းဟုတ်ကလားဟိတမာတဘုတ်မူလဘုတ်ဧတအညေဘုတ်တမာတဏ္ဍကပစ္စည်းမကလားဟဧတတာဤသံဝဒထာကြီးကအာသောထိုသံဝဒကဟူသောမူလံအရင်သည်ရပြီနော်သောထိုသံဝဒကဟူသောမူလံအရင်သည်အတ္တိရှိဤဣတိထိုကြောင့်တံမူလကောတံမူလကမိဤဧတဘာဆွဲမှာတော့ဟိတဝဒထာယိကကိုဆွဲနော်မကလဟမကလဟပါပါဒီဟုတ်ကဲရပါလားကဲကောင်းမယ်နော်ကောလိုက်တော့ပုံလုံးဘဟုတ်မလားဟိပါပါပုံလုံးဘဟုတ်ရှေ့ဘုံတွန်တာကျွန်းလေးဝါနဝိတေသနာပုတ်ရဟုမௌချတာနူကောင်းလီမြေပုံလုံးဘဟုတ်ဟုတ်လားဟိပုံလုံးဘုရှေ့ဘုံတွန်တာနော်သမတ်ပုတ်အရာကိုမௌချကောက်လေဟုတ်လားဟိတမူလဟူသောသမတ်ပုတ်အရာကလေလို့ပြောတာလေတမူလဟူသောသမတ်ပုတ်အရာကရှင်းမလားဟိထိုသံဝတ္တကတ္တိဟူသောအရင်မူလသည်အရင်တွေ့လားဟိထိုသံဝတ္တကတ္တိဟူသောအရင်မူလသည်မௌချအဖြင့်ယာဤအနတ်တိုင်းသွားထိုသံဝတ္တကလည်းအရင်မို့လားအရင်မူလဘုဒ္ဓံဝဒကတ္တိဟူသောအရင်မူလသည်မௌချအပြင်ရ၏ယေဧတဟူသောအညဘုအရာသံဝဒထာယိကံနှင့်အကြောင်းအကျိုးပဲကြာသူရှိမှဖြစ်တာအကြောင်းအကျိုးဆံဓာနုပဇာယေဧတဟူသောအညဘုအရာသံဝဒထာယိကံနှင့်အကြောင်းအကျိုးဆံဓာနုပဇာဧတဟူသောအညဘုအရာကသံဝဒထာယိကံရ၏လို့သွားကြလာ၏သံဝဒထာယိကံရ၏
အကြောင်းကျိုးစားဒါနုပဇာဧတအယမာတို့နဝဒတာရေကံဟောသဘောပါမလားယေကဲဖြည်းဖြည်းလို့ဖြည်းဖြည်းလို့ဆိုဟေးဆိုဟေးသောမူလံသောမူလံဒီလိုပါနီးမငါဤသို့ဤဘောနီးမတို့လိုပါကဲ့ဧတသာဤနဝရဒာဤကအာသောတော်ဘုရားဟူသောသို့သောတာကဟူသောသောတာကဟူသောသောနဝရကဟူသောဘုရားယင်းသည်အရိရှိဣတိရသမတော်ကြောင့်တဏှူလကောဓမ္မူလကတိသောသောယုသောဒာထာယိကတိဓမ္မူလကောဓမ္မူလကောဓမ္မူလကံတိဘောဘိသောမူလံဣဒ္ဓတာဝိနာဘောဘိဓမ္မဝိဇောဓမ္မူလကောကဘောဘိဓမ္မဘောတာဘောဘူလဘောဧဒအိယံဘုသမာဒနာနာကပိစီဓမ္မူလောဓမ္မူလဟူသောဓမ္မဘောဣရာကတောသောအကျိုးဖြစ်ဖြင့်စัจချင်းတန်ပန်းသည်ဓာတုပဇာတတာဖြင့်ယာယီဧတာဟုသောအင်္ဂဘောယကယေမောဇာဓာတုပဇာတတာတော်ဖြင့်မအားတော်တဝဒဓာယီကယာယီရှင်းမလားဟေပြီးရောပိုင်မလားဟေအေးအကျဘာဝတန်ပန်းဘာဝတန်ပန်းဒါတန်ပန်းလဟန်လေဘုအယဒါလေးမှတ်တာကြလားဟေတံမူလကတဘာဝောလို့တော့မှာမဟုတ်လားအဲ့ဒီဘာဝတံပံနဲ့တတာတံပံนี่ဘာဖြစ်နေရမလဲတရားဒူရတယ်အကုန်ဒူရမကြလားယေမတွင်မတယ်ဒီနိယံရအောင်လို့တာနော်ဘာဝတံပံတာတံပံလဟန်လင်ဟုတ်အရဒူလာတော့မှာအဖြစ်ဆိုတော့ကြလားယေအဲ့တော့ဘာဝတံပံကဒူတော့ဟင်တံမူလကတံမူလကကြလားယေတံမူလကတဘာဝလို့တော့မှာမဟုတ်လားဒီအဲ့ဒီဘာဝတံပံနဲ့မိမိတို့လာမဲ့ခံမဲ့ဒါဒါတံပံမို့လားဟေ့ဒါဒါတံပံကပါရဲ့လားမပါဘူးခံလိုက်တာကြလားခံလိုက်တာကဲခုနဘာလို့ခံလိုက်တာတော့အေးအဲ့ဒါဒါဒါတံပံပဲကြလားအဲ့ဒီတံပံနဲ့တံမူဘာဝတံပံဖြစ်တဲ့တံမူလကနဲ့ဒီအရာကောကုံတူရမယ်ကြလားမတူရင်မှားတယ်အကြည့်လိုက်တံမူလကထိုတံဝိဒကလည်းအရင်ရှိနေတာလဲဘယ်သူတော့ဟေ့သောတာရာယီမတူလားတူပါရဲ့ဗျာအဲ့ဒါမှတ်ခဲ့နော်အဲ့လိုဦးဇင်းတို့တန်ပန်ခံတဲ့နေရာမှာအဲ့ဒီဘာဝနော်တန်ပန်နဲ့မိမိတို့ခံမဲ့တတာတန်ပန်နဲ့ဘာဖြစ်နေရမလို့တူရဲ့ဗျာအရာတူရမယ်မတူရင်တူပါရဲ့ဗျာအေးအဲ့ဒါဒီတို့ကကလေးတွေရတာကြလားဒီတို့ကဒီဆောင်မှုကလေးတွေရတာတတာနော်ဘာဝတန်ပန်တာတန်ပန်ဗန်လင်ဟုတ်အရာတူအေးဒါတွေရအောင်ကြက်တာနော်နေပြန်မှာပြောမယ်တော်ပြောလားနေပြန်အဲ့ဒါဘာဝဒီဘာဝရေညက်ကောက်ရမှာဗျာနော်ဒီမပြောရသေးဘူးလေဒီဘာဝเออဒီဘာဝကိုကြာကြာနာပြောမှာကြာလားဦးဇင်းတို့ကြာကြာနာနာဘာဝတရေကမနေ့ပြန်တရေလုံးလုံးဒါနဲ့ပြီးမဲ့တင်နေကြာလားတတ်နိုင်ကဲဆိုရံပတ်တန်ရံပတ်တန်ကုသလတန်တာလူဘာဝိနာတော်ဒီတော့တဘေတဓမ္မရာဇတမြတ်တော်ဓမ္မတုခါဝပါပုဏ္ဏတုဝိတုဒ္ဓါယဒုက္ခယပฏิပတ္တိယအာတောကမလူပါယသံနိဗ္ဗာန်ဒုက္ခမုဒ္ဓမံဓမ္မေဝန္တုသကာရဝါတဗ္ဗေပိတ္တကာလေနသမ္မာရယောပုတ္တုဓာရကေတုပောရဏသုရာဇနောဒေဝိမရာဇာရကတုဓမ္မေနာတနောဝပဇမဇံကျိုးသာကျိုးသာ